ုံးမဲမင်္ဂလာပါရှင်မကျနာတည်ရင်ကြနေရဲ့ဇန်နဝါရီလ17ရက်နေ့ရီဇာစင်ကိုတက်ဆက်ပြီးတော့မှာဖြစ်ပါတယ်ဖကမျိုးနေရှိသူစုကြေးရွာကဘီသူစစ်စစ်သားတွေဝရဆုကြေးရွာပဲဆင်လာတဲ့အချိန်နှစ်ချိန်တိုင်မိုက်ဆွေးတက်ခိုက်ခံရတယ်လို့ဒေတာခန်တွေကပြောပါတယ်ဖလဝါမျိုးနေမှာစကမောင်း20ကျော်ကိုတင်ပိုက်ပြီးရဲ့နောက်မြို့သိန်းနိုင်ရဲ့အေးဂျိုပန်နေပါတယ်ဤတော့ကြည်ဒီတာညောင်မင်းကြေးရွာကဒေတာခန်တွေဟာတိုက်ပွဲဖြစ်ပေါ်လာမှာဆိုရင်းနဲ့အတွက်တပြေတင်းရှောင်နေကြပါတယ်စရိုက်တဲ့နော်တက်ဆက်ပြီးတော့မှာပါကျမတို့စစ်စစ်သက်သက်သူမင်းကြီးဖြစ်ပါတယ်ချီမီနေပလဝါမျိုးနေထဲကစစ်တပ်ရဲ့စခန်းပေါင်း20ကျော်ကိုတင်ပိလိုက်ပြီးရဲ့နောက်မြို့တဝိုက်မှာကျန်တဲ့စခန်းတချို့ကိုဆက်လက်တက်ခိုင်းနေရလို့ရခိုင်သက်တော်အေးကတည်ရပါတယ်ဆက်ဆိုင်ကဆက်လက်တင်ဆက်ပြီးမှာပါဇန်နဝါရီလ9ရက်နေ့အထိ AA ဟာပလဝါမျိုးနေထဲကစခန်းပေါင်း20ကျော်ကိုတင်ပိုက်ထားနိုင်ပြီးမြို့နယ်အနောက်ဘက်ခြမ်းကစစ်တပ်ရဲ့စခန်းအကုန်လုံးကိုလည်းတင်ပိုက်ထားနိုင်တယ်လို့ထုတ်ပြန်ထားပါတယ်ဒါအပြင် AA ဟာပလဝါမျိုးကရဲစခန်းကိုလည်းတင်ပိုက်ထားပါသေးတယ်အဲ့ဒီထဲကစခန်းတချို့ကိုတိုက်ခိုက်ခြင်းစစ်ကောင်စီတပ်သားအနည်းဆုံး200ကျော်ဟာလည်းအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးသွားခဲ့ပါတယ်ဇန်နဝါရီလ9ရက်နေ့မှာတော့ပလဝါမျိုးတဝိုင်းမှာအနည်းငယ်ပဲကျန်တော့တဲ့စစ်တပ်စခန်းတွေကိုအပြည့်တက်ချိန်မုံချင်းစစ်တပ်ကလေကြောင်းနဲ့ကောအမြောက်ပစ်ကူနဲ့ပါအပြင်းထန်ခုခံနေတဲ့အတွက်တနေ့လုံးတိုက်ပွဲပြင်းထန်ခဲ့တယ်လို့ AA ကထုတ်ပြန်ထားပါတယ်ပလဝါမျိုးနယ်အနောက်ဘက်ခြမ်းကစစ်တပ်စခန်းအားလုံးကိုတင်ပိုက်ထားတဲ့အတွက်ပလဝါမျိုးရဲ့အရှိဘက်မှာအနောက်ပိုင်းတိုင်းစစ်ဌာနချုပ်နပါခလက်အောက်ခခလာယနိရှစ်ကိုအထိုင်ချထားတဲ့ပလဝါဗျူဟာကုန်းတစ်ခုရှိနေပါတယ်။အဲ့ဒီပလဝါဗျူဟာကုန်းရဲ့အရှိဘက်ကာလမဘေးဝဲရမှာတော့စစ်တပ်ရဲ့စခန်းကုန်း3ခုချက်မနဲ့အထိုင်ချထားတာပါ။ဒါပေမဲ့2023ခုနှစ်ဒီဇင်ဘာလ14ရက်နေ့က AA ရဲ့ထုတ်ပြန်ချက်မှာတော့ခလာယနိရှစ်ကိုပတ်ဝန်းကျင်ကစခန်းငယ်3ခုကိုတင်ပိုက်ထားနိုင်တယ်လို့ထုတ်ပြန်ထားပါတယ်။AA ဟာပလဝါတဝိုက်ကစစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်နေတယ်လို့ထုတ်ပြန်ထားခဲ့ပြီးတဲ့နောက်ဇန်နဝါရီလ10ရက်နေ့အတွက်ထုတ်ပြန်ချက်မှာတော့ပလဝါဒေတာအကြောင်းမဖော်ပြခဲ့ပါဘူး AA ဟာပလဝါမြို့နာကစစ်တပ်စခန်းတွေကိုတိုက်ခိုက်နေခြင်းပလဝါမြို့နယ်နဲ့ရခိုင်ပြည်နယ်ကြောက်တော်မြို့ကြားမှာရှိတဲ့မိဝဗျူဟာကုန်းကိုလည်းတိုက်ခိုက်နေပါတယ်အဲ့ဒီဗျူဟာကုန်းကိုတော့အယတအစိုးရလက်ထက်2020နှစ်စံပိုင်းတုန်းက AA ဟာရပ်ပေါင်း40ကျော်တိုက်ခိုက်ခဲ့ပေမဲ့စခန်းကိုတော့အပြည့်အစုံမရရှိသွားပါဘူးအဲ့ဒီဒေတာကိုရခဲ့ရင်စကိုင်းချင်းမကွေးတို့နဲ့လွယ်ကူစွာချိတ်ဆိုင်နိုင်ဖို့ရှိပါတယ်။ဒါကြောင့်ပလဝဒေတာဟာအလွန်အရေးပါလာပါတယ်လို့လဲပလဝဒေတာမှာတာဝန်ချဖို့ရဲဆိုတဲ့ CDM ဗိုလ်ကြီးစင်ယောကဇန်နဝါရီလ3ရက်နေ့မှာပြောခဲ့ပါသေးတယ်။ပြီးခဲ့တဲ့ရက်ပိုင်းကလည်းရခိုင်ပြည်နယ်ကြောက်တော်မြို့ကစစ်တပ်ရဲ့တောင်ရှိတောင်ဘူဟာကုန်းကအင်အား200လောက်လက်နက်ချခဲ့ပါသေးတယ်။ပလဝဒေတာနဲ့ကြောက်တော်ဒေတာကိုထိန်းချုပ်နိုင်ရင်တော့ကလတမြစ်ကျောင်းတလျှောက်ရခိုင်ချင်းအိန္ဒိယကုန်သွယ်ရေးလမ်းကြောင်းကိုတော်လည်းအင်အားစုတွေကထိန်းချုပ်နိုင်မှာဖြစ်တယ်လို့တပြိုင်တည်းမှာပဲရှမ်းပြည်နယ်မြောက်ပိုင်းကတရုတ်မြန်မာကုန်သွယ်ရေးလမ်းကြောင်းပေါ်ကမြို့တွေကိုလည်းညင်တော်မဟာမိတ်တုံးဖွဲ့ကတင်ပိုင်နိုင်ဖို့ကြိုးပမ်းနေပါတယ်ဖီတူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရာတွေကိုပေးဖို့ channel ဆိုရင်တော့မချနာသတင်း channel ရဲ့ messenger အနေဖြစ်စေဖုန်းနံပါတ် 3996 3933 3111ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်ဖကမျိုးနေရှိသူစုကြေးရွာကဘီတူစစ်စစ်သားတွေဝရဆုကြေးရွာပဲဆင်လာချင်းနှစ်ချိန်တိုင်မိုက်ဆွဲတက်ခိုက်ခံရတယ်လို့သိရပါတယ်။ထရေးဆာကတင်ဆက်ပေးမှာပါ။ဇန်နဝါရီလ10ရက်နေ့ညနေပိုင်းကဘန်ကောက်ကြေးရွာနီးမှာတစ်ချိန်မိုက်ဆွဲခံရပြီးနောက်ဘန်ကောက်ကြေးရွာမှာစခန်းချပြီးဒီကနေ့မနေ့အစောပိုင်း6:00လောက်မှာပြန်လည်ထွက်ခွာချင်းဘန်ကောက်ကြေးရွာအစွန်းအောက်ဘက်မှာတစ်ခေါက်ပြန်လည်မိုက်ဆွဲခံရတာဖြစ်တယ်လို့ဒေသခံဘီတူသူရဲ့ပြပြချက်အရသိရတာပါ။အထက်ပါရှိသူစုဘီသူစစ်စစ်သားတွေဟာလိုင်စာလမ်းဘက်ဆင်ရဖြစ်တင်ဖို့သွားတာဖြစ်တယ်လို့ပြောဆိုနေကြတယ်လို့လည်းအထက်ပါဒေသခံရဲ့ထပ်မံပြပြချက်အရသိရပါတယ်။ဒါ့အပြင်ဘေးအဖွဲကမိုင်းဆွဲတိုက်ခိုက်ခဲ့တယ်ဆိုတာမသိရှိရပါမယ်။မိုင်းဆွဲခံရမှုကြောင့်ဘီသူစစ်စစ်သားချို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းကြားသိရပါတယ်။လက်ရှိစီရဲလှုံ့ရှားနေတဲ့ဘီသူစစ်စစ်သားတွေဟာခမိုင်အင်အား90လောက်ရှိနိုင်ပြီးမိုင်းဆွဲခံရမှုကြောင့်လက်ရှိအချိန်အထိပန်ကောက်ချေရွာဒီမှာပဲရှိနေသေးတယ်လို့ဒေသခံကပြောပါတယ်။မိုင်းဆွဲခံရတဲ့နဲ့ပတ်သက်ပြီးရှိသူစုပြည်သူစစ်ကောင်းဆောင်ဦးမင်းစေတန်ကတော့မဟုတ်မှန်ကြောင်းရင်းဆိုထားပါတယ်။မွန်ညင်းခဲအင်တော်ကြီးဒေတာညောင်ပင်ကျေးရွာကဒေတာခန်တွေဟာတိုက်ပွဲဖြစ်ပေါ်လာမှဆိုရင်းတဲ့အတွက်တပြေးတင်းရှောင်းတာတွေရှိနေတယ်လို့သိရပါတယ်။မနေ့ကညနေပိုင်း6:00ဝန်းကျင်ကညောင်ပင်ကျေးရွာမှာရှိတဲ့စစ်ကောင်စီတပ်ကို KABDF တပ်ဖွဲ့ဘက်ကဒရုန်းနဲ့တိုက်ခိုက်တဲ့နောက်စစ်ကောင်စီဘက်ကလည်းနဲ့ချင်းငယ်ပစ်ခတ်ခဲ့တာပါ။အဲ့လိုဖြစ်ပေါ်ပြီးဒီကနေ့ဇန်နဝါရီလ17ရက်နေ့မနက်ပိုင်း 9:00 ခွဲလောက်မှလည်းစစ်ကောင်စီတပ်ကလက်နက်ကြီးထပ်မံပစ်ခတ်တာရှိခဲ့ပြီးညောင်မင်းကျေးရွာအဝေးမှာလက်နက်ကြီးကြားရောက်တာရှိခဲ့တယ်လို့ညောင်မင်းဒေသခံသူကမကျနာသတင်းချန်နယ်ကိုပြောပါရယ်။မင်းညာက KIA နဲ့ PDF တွေကဒရုန်းတွားချတာ
စစ်တပ်ဘက်ကလည်းပြန်ပြစ်တော့ကြောက်လို့ဒေသခံတွေပြေးနေကြတာဒီမနက်လည်းနှစ်ကြိမ်ပြန်ပြစ်တယ်အဲ့ဒါကရွာထဲပြန်ကြတာမင်းညကနေစပြေးကြတာအခုလည်းပြေးနေတယ်ဟိုဘက်မှာဖြစ်နေတော့ဒီဘက်ကလည်းအဲ့လိုဖြစ်မလားဆိုပြီးစိုးရိမ်တာပေါ့အဲ့ဒီလိုလည်းကြည့်ပြခတ်တော်ရရှိလာတာကြောင့်ဒေသခံတွေဟာဆိုရင်ကြောက်လန့်ပြီးမင်းညပိုင်းကတည်းကစတင်ထွက်ပြေးနေကြသလိုဒီကနေ့လေးဆက်လက်တင်းရှောင်းနေကြပြီးတော့တချီပိုင်းနဲ့ကလေးတွေကိုလှုံ့ချုံနေလို့ယူဆရတဲ့နေရာပဲပို့ထားပြီးအိမ်ဆောင်အဖြစ်ခြံခဲ့တာလွဲလို့အများစုဟာဟိုပင်အင်တော်ကြီးပဲထွက်ပြေးတင်းရှောင်းနေကြတာလို့ပြောပါရယ်အင်တော်ကြီးနေဝေခါချေရွာကမှရှိတဲ့ညမင်းချေရွာကစတက်ခေကိုမင်းညနေပိုင်းကကင်အေဝင်ပစ်တာရှိခဲ့ရလို့နောက်ထပ်ပြည်သူတို့ကလည်းပြောပါရယ်အင်တော်ကြီးတရာမှာကချင်လွတ်ရေးတမတော်ကံအေးတရေ26ဘတ်ကလှူရှာနေရဖြစ်ပြီးညောင်ပင်ကျောမှာရှိရဲစကောင်းစီတက်ကတော့ခလာရ40နှစ်အောက်ကဖြစ်တယ်လို့သိရပါဗျ။တစ်ဖက်မှာလည်းဖကတ်မျိုးနေဝေခါကျေရွာကဒေတာခန့်တွေဟာစကောင်းစီနဲ့ကံအေးတို့ရဲ့တိုက်ပွဲကြောင့်ဆိုင်းဆောင်ကျေရွာနဲ့တမခန့်ကျေရွာတွေပဲတင်းရှောင်နေကြရပါဗျ။တမင်ဖြူဆိုတာဘာလဲခရုတင်တမင်ဖြူဆိုတာအရေးပြပေါ်မှာအကွက်လိုက်အယောင်ပြောင်းသွားတဲ့ယောဂါတမျိုးဖြစ်ပါတယ်ခရုတင်တမင်ဖြူဟာကိုယ်ခန္ဓာအရေးပြအပြင်မျက်လုံးခန်းတွင်းစပင်းမကြမ်းနေရာအကုန်လုံးမှာဖြစ်ပွားနိုင်ခြင်းရှိပါတယ်ကြားမမရွေးမြည်သည့်အသားရည်မျိုးမဆိုဖြစ်ပွားနိုင်ပြီးအသားညုံတူတွေမှာပုံမတိတာထင်ရှားစေနိုင်ပါတယ်ခရုတင်တမင်ဖြူကတကုံလုံးဖြူကုန်ရင်တိမ်နိုင်တယ်ဆိုတာမဟုတ်ပါဘူးမကြောက်ပါနဲ့တအံ့ရဲမရှိပါဘူးတမင်ဖြူဖြစ်နေတဲ့တူနဲ့တူနေထိုင်စားတော့ရင်ကုဆတ်တတ်တယ်ဆိုတာလည်းမဟုတ်ပါဘူးခရုတင်တမင်ဖြူကကုဆတ်တတ်တဲ့ယောဂါလုံးဝမဟုတ်ပါဘူးအတူနေထိုင်စားတော့ရင်လည်းမကုဆတ်နိုင်ပါဘူးဒါကြောင့်ဒီယောဂါရှိတူတွေအပေါ်ခွဲခြားဆက်ဆံမှုမျိုးတွေမလုပ်ဖို့မှားလိုက်ခြင်းပါတယ်အဲကြောင့်ခရုတင်တမင်ဖြူဖြစ်ရတာလဲဆိုရင်တချို့ကမျိုးရိုးကြောင့်ဖြစ်ရတာဆိုတာအများစုမဟုတ်ပါဘူးခန္ဓာကိုယ်အရေးပြားမှရှိတဲ့အရေးပြားရောင်ခြေတက်ထုတ်ပြီးတဲ့ရောင်ခြေဆဲတွေကအကြောင်းတစ်ခုခုကြောင့်တည်သွားခြင်းဖြစ်ပါတယ်အရေးပြားမှအဖြူကွက်သွားတာကရှိတဲ့ရောင်ခြေမုတ်ထုတ်တဲ့မဲလာနင်ဆဲလေးတွေမရှိတော့တာပဲဖြစ်ပါတယ်မဲလာနင်ဆဲတွေမရှိရခြင်းကခန္ဓာကိုယ်ခုခံအားစနစ်ကျဆင်းခြင်းနဲ့အရေးပြားရှိအာယုံကြောမူမမှန်ခြင်းတိုင်းဆိုင်ဟော်မုန်းနှုန်ကဲခြင်းစတဲ့ယောဂါတွေကြောင့်ဖြစ်စေတယ်လို့စီချိုယောဂါရှိသူတွေမှာလည်းဖြစ်နိုင်ပါတယ်ခရုတင်တမင်ဖြူဖြစ်ရင်ဘလို့လက္ခဏာတွေပြတက်လဲဆိုရင်အဖြူဆက်တွေထွက်လာခြင်းအဖြူကွက်များနှိုးနှစ်ရောင်ကွက်များဖြစ်လာခြင်းအဖြူကွက်များဖြစ်လာရင်ဘေးကရေပြားနဲ့ကွဲပြားနေခြင်းအဖြူကွက်ကနာနေတာမျိုးမရှိခြင်းထုံနေတာမျိုးမရှိခြင်းညာနေတာမျိုးမရှိဘဲဖြစ်နေခြင်းအပြင်တချို့ကအဖြူကွက်ဆဖြစ်ပြီးရက်ပိုင်းလှပိုင်းအတွင်းပုတ်တီတာလာစေပြီးနောက်ပိုင်းတကုံလုံးဖြူဆွတ်သွားတာမျိုးရှိသလိုတချို့ကအဖြူကွက်တစ်ကွက်နှစ်ကွက်ပေါ်ပြီးလာနေချီနှစ်နှစ်ချီဖြစ်နေတတ်ပါတယ်ခရုတင်တမီဖြူကလူကြီးမှပဲဖြစ်တာမျိုးမဟုတ်ပါဘူးကလေးတွေမှလည်းတချို့လာတာအွေထဲကစဖြစ်တတ်သလိုလူကြီးတွေလိုမျိုးတခြားနေရာတွေမှမဖြစ်ပဲမျက်နှာမှတက်တက်လက်မောင်းမှတက်တက်ခြေထောက်မှတက်တက်စတဲ့နေရာတွေမှအပိုင်းလိုက်ပဲဖြစ်တတ်ပါတယ်လူကြီးတွေကဘယ်နေရာမှာအဖြစ်များတတ်လဲဆိုရင်မျက်နှာနှခမ်းတဝိုက်လက်မောင်းလက်ဖွာခြေထောက်နဲ့လင်းအင်္ဂါတဝိုက်တွေမှာအဖြစ်များတတ်ပါတယ်ဖြူတင်တမင်ဖြူကိုဘလို့ကုတလို့ရတယ်ဆိုရင်စီနယ်ကုတခြင်းအလင်းရောင်ကုတုံကုတခြင်းလေဆာကုတုံကုခြင်းအရေပြားအစာထိုးကုတခြင်းအရေကြီးဖို့အစာထိုးကုတခြင်းတတူထိုးကုတခြင်းစတဲ့ကုတနည်းများစွာရှိပေမဲ့ရလကခမန်းလို့မရနိုင်တာကြောင့်ဒီတဆူချိုးလဲများစွာခံစားရနိုင်သလိုယောဂဖြစ်တာမကြသေးရင်တော့ခုတရတာလွယ်ကူပါတယ်။တချို့ကခရုတင်တမီဖြူဖြစ်ပေမဲ့တိတ်မဆိုးတဲ့သူတွေဟာမြန်မြန်ခုတမှုခံယူရင်ပြန်လည်ဖြောက်သွားတာမျိုးလည်းရှိပါတယ်။ဒါကြောင့်ခရုတင်တမီဖြူဖြစ်ခဲ့ရင်နေရောင်ကြီးတရက်ထိတွေ့မှုရှောင်ပေးပါ။အပြင်သွားရင်နေလောင်ကခရီမလိန်စေးတမျိုးမျိုးလိမ့်ပေးပါ။ကော်ဖီ၊လက်ဖက်ရည်၊ချောကလက်၊အရက်ဘီယာများရှောင်ပေးပါ။စိတ်နဲ့ဟင်းဒီရွေးများစားပေးပါ ပူပင်တော့ကဖြစ်ခြင်းစိတ်ထိခိုက်ခြင်းမျိုးရှောင်ပေးပါ အေးရွားအောင်အိပ်ပေးပါ စားရတွေကိုပြုတ်လုပေးပြီးဆရာဝန်ညွန်ကြားထားတဲ့ဆေးများကိုတောက်တုံပေးပါ မိမိတဘောနဲ့တော့မတောက်တုံဖို့တတိပေးလိုက်ပါတယ်ဒီနာသတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နားဆင်နိုင်ပါပြီ။ချင်းပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူ
အခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် app Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါပြီ။